မင်္ဂလာပါရှင်ခုချိန်ကစပြီးတော့နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ပြပေးသွားမှာပဲဖြစ်ပါတယ်ကျွန်မကတော့ຫນွေဦးမောပါဓမ္မဆောင်တင်ပြပေးမဲ့သတင်းကတော့မိရှုရန်ခံပြည်သူတွေအတွက်ယာယီခုနားရအနေရတွေအများဆုံးစောင့်ရွက်နေပြီလို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်၏တီးပေးပြောကြားလိုက်တဲ့သတင်းပဲဖြစ်ပါတယ်မိရှုရန်ခံပြည်သူတွေအတွက်ယာယီခုနားရအနေရတွေအများဆုံးစောင့်ရွက်နေပြီလို့ ပြည်သူ့ဝန်ကြီးဒေါက်တာဝင်းမြတ်၏ကအကောလ20ချောက်ရဲ့ရပိုင်းကျင်းပါတယ်မေလဆောင်မေရတောင်ကနေရရှိလာတဲ့ပြည်သူ့ရမုံငွေတွေနဲ့မိရှုရန်ခံပြည်သူတွေအတွက်ကိုယာယီခုနားရအနေရာလေးတွေအများဆုံးဖြစ်ပေါ်လာဖို့ခုကတည်းကစောင့်ရွက်ပေးနေကြပါပြီလို့ဆိုပါတယ်လက်မှတ်စာရောင်းခဲ့တဲ့ရှယ်နီကစလို့အစီအစဉ်ပိတ်သိမ်းတဲ့အချိန်ထိစုစုပေါင်းလက်မှတ်ဆောင်ရဲ့ 3,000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 ,
ဩဂုတ်လအတွင်းစစ်ကောင်စီတပ်များရဲ့ကျူးလွန်မှုများနဲ့ပတ်သက်လို့ပြောကြရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာရိုဟင်ဂျာများပေါ်မှာကျူးလွန်တဲ့အရာနဲ့ပတ်သက်ပြီးတော့ ICJ တရားရုံး BB ဆိုင်ရာတရားရုံးရဲ့တရားစီရင်မှုကိုလက်ခံပါတယ်ဒါအပြင်အမှုမှန်ပေါ်ပေါက်မှုအတွက် ICJ တရားရုံးနဲ့ပူးပေါင်းဆောင်ရွက်မယ် ICJ တရားရုံးရဲ့တရားစီရင်မှုကိုလက်ခံမယ်ဆိုတဲ့အကြစွာထုတ်ဖော်ပြောကြားချက်တရက်ကိုလည်းလှုံ့ဆော်ခဲ့ပါတယ်လို့ဝန်ကြီးကဆိုပါတယ်လက်ရှိမှာ ICJ တရားရုံးကိုစစ်ကောင်စီကဥကူကိုလိုက်ဦးဆောင်တဲ့အဖွဲ့ကတက်ရောက်ဖြေရှင်းခဲ့ပြီးတော့ ICJ တရားရုံးကဒီမှုဟာမြန်မာနိုင်ငံကိုဆွဲဆိုခွင့်ရှိတယ်လို့အတည်ပြုထားပါတယ်ရှင်ဖရဲဒီမိုကရေစီထူထောင်ရေးမှာလူမှုအောင်စိမ့်နယ်ပဲအောင်မြင်မယ်လို့ပြည်ထောင်စုဝန်ကြီးဦးစိုးသူရထွန်းပြောကြားလိုက်တဲ့သတင်းကိုလည်းဆက်လက်တင်ပြပေးကြပါမယ်။ဖရဲဒီမိုကရေစီထူထောင်ရေးမှာလူမှုအောင်စိမ့်နယ်ပဲအောင်မြင်မယ်လို့ပြည်ထောင်စုဝန်ကြီးဦးစိုးသူရထွန်းကဩဂုတ်လ26ရက်ညပိုင်းကျင်းပတယ်။အမေလက်ဆောင်မီးရဲ့တောင်ကန်ဆက်မဲလက်မှတ်ဖွင့်ပွဲအခမ်းအနားမှာပြောကြားလိုက်ပါတယ်။ကျွန်တော်တို့တိုင်းပြည်ဖွံ့ဖြိုးဖို့ဒုတက်ဖို့အရှိန်ယူနေတဲ့အချိန်လွတ်လပ်ခြင်းတရားမျှတခြင်းကိုအကောင်အထည်ဖော်နေတဲ့အချိန်မှာခုလိုလမ်းကပုတ်ဖမ်းတယ်လို့ဖြစ်ခဲ့တာပေါ့။ဒါပေမဲ့လည်းပြည်သူလူထုကအခုချိန်ထိတော်လိုင်းမှာအလုံးပါဝင်နေတယ်ဝိုင်းဝန်းကူညီနေတယ်ဖက်ဒရယ်ဒီမိုကရေစီထူထောင်ရေးနဲ့ဒီအောင်စိတ်နဲ့ပဲကြိုးစားကြပြီးတော့အောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်လို့ဆိုပါတယ်2021ခုနှစ်ဖေဖော်ဝါရီလရက်နေ့မှာစစ်တပ်ဟာနိုင်ငံတော်အာဏာကိုမတရားသိမ်းယူခဲ့ပြီးနောက်ဆီယနာရှင်စက်ကြီးရဲ့လူထုလှုံ့ဆော်မှုများပေါ်ပေါက်ခဲ့ပါတယ်ရှင် SOF ရဲ့နန်းထိုက်အောင်မြို့ပြစစ်စင်ရေးကုန်းချန်ကုန်းမြို့နဲ့လက်ခုပ်ကုန်းရွာအုံမင်းဆိုင်ပွဲလာတဲ့စစ်ကောင်စီရဲ့မြို့နယ်ကောင်စီဝင်ရင်တန်းကိုဖောက်ခွဲတိုက်ခိုက်တဲ့တရင်ကိုလည်းတင်ပြပေးပါမယ်။ကွန်ကြံကုန်းမြို့နယ်လက်ခုပ်ကုန်းရွာကိုအုံမင်းဆိုင်ပွဲလာတဲ့စစ်ကောင်စီရဲ့ရင်တန်းကိုအဂုလ29ရက်နေ့နက်8နာရီခွဲအချိန်မှာစစ်စည်းကို SOF ကလုံဆောင်ခဲ့ပါတယ်။ဒီကနေ့နက်8နာရီခွဲအချိန်မှာရန်ကုန်တောင်ပိုင်းခရိုင်ကွန်ကြံကုန်းမြို့နယ်တော်ကူရဲစခန်းအနီးလက်ခုပ်ကုန်းကျေးရွာအုံမင်းဆိုင်ပွဲလို့လာရောက်တဲ့ကျန်းဖတ်စစ်ကောင်စီလက်အောက်ခံမြို့နယ်ကောင်စီဝင်များနဲ့အုပ်ချုပ်ရေးမှူးများစစ်ခွေရဲခွေများစီလာတဲ့ရန်တန်ကိုရှေ့ရမိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပါတယ်လို့ဆိုပါရယ်ရန်သူလက်အောက်ခံဘက်တော်သားများထိခိုက်ဒဏ်ရာရရှိမှုများပြပြီးရေများပါထိခိုက်ပျက်စီးခဲ့ကြောင်းသတင်းရရှိပါရယ်၎င်းတိုက်ခိုက်မှုဟာတောင်မင်းစစ်ဒေသရဲ့နန်းထိုင်အောင်မြို့ပြစစ်စင်ရေးစီမံချက်အကောင့်ထဲပေါ်မှုဖြစ်ပြီးစစ်စင်ရေးရန်ကုန်စစ်စင်ရေး area 6ခြေပြု SOF squad 7 eagle squad မှတာဝန်ယူဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်ရှင်ကျွန်းလာမြို့နယ်ဆယ်နောက်ချမ်းမှာရှိတဲ့ညောင်မင်းရွာမှထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းမိုင်းဆွဲခံရပြီးစစ်ကောင်စီတပ်ဖွဲ့ဝင်5ဦးဒီကနေ့မနက်သေးဆုံးတဲ့တရင်အကြောင်းအရာကိုလည်းဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းကျွန်းလာမြို့နယ်ဆယ်နောက်ဖက်ချမ်းမှာရှိတဲ့ညောင်မင်းရွာမှထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းမိုင်းဆွဲခံရပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်5ဦးဒီကနေ့မနက်မှာသေဆုံးခဲ့တယ်လို့သိရပါတယ်။အဂုလ29ရက်နေ့နက်7:20အချိန်မှာဆယ်နောက်ဖက်ချမ်း UG ဖွဲ့ကနေပြီးတော့မိုင်းဆွဲတိုက်ခိုက်ခဲ့တာလို့ကျွန်းလာတက်ကြွလှုံ့ဆော်သူများအဖွဲ့ကတီးပြူထားပါတယ်။ကျွန်းလာမြို့နယ်ဆယ်နောက်ဖက်ချမ်းရှိညောင်မင်းရွာမှထွက်သောခမရ361369စစ်ကြောင်းရှေးပြေအဖွဲ့ကိုပေးမင်းချောင်းရွာတုတ်တန်းအနီးမှာဆယ်နောက်ဖက်ချမ်း UG ဖွဲ့မှမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်လို့ဆိုပါတယ်။ကနဦးတရင်များရစစ်ကောင်စီတပ်က9ဦးသေဆုံးတယ်လို့သတင်းရရှိပါတယ်ရှင်။နောက်ထပ်တင်ပြပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မြောက်ကလာပါမြို့နယ်ထောက်အမဲရက်ကွက်အုပ်ချုပ်ရေးမှူးရုံးကိုမြမနီညာကအဝေးရင်းလက်လုံမိုင်းနဲ့ဖောက်ခွဲတိုက်ခိုက်တဲ့သတင်းပဲဖြစ်ပါတယ်။အခုလ26ရက်နေ့ည9:09မိနစ်ခန့်အချိန်မှာမြောက်ကလာပါမြို့နယ်ထောက်အမဲရက်ကွက်အုပ်ချုပ်ရေးမှူးရုံးမှာစစ်ထောင်လင်းများရှိနေတဲ့အဝေးရင်းလက်လုံမိုင်းနဲ့ဖောက်ခွဲခဲ့တာလို့ UMCD သတင်းနဲ့ပြန်ကြားရေးကဖော်ပြပါရတယ်။
ထောင်လိုင်းစစ်ခွေးများလို့ယူဆရတဲ့ရဲဝင်များရှိနေခြင်းမှာ UMCD နဲ့မဟာမိတ်ဖြစ်တဲ့IMH တော်လင်းရဲဘော်တို့ပူပေါင်းပြီးအဝေးချင်းလက်လုံမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပါတယ်လို့ဆိုပါရယ်တိုက်ခိုက်မှုပြီးအတွင်းမှာအော်ဟစ်တပ်များကြားရပြီးလက်ရှိချိန်ထိအထိခိုက်အကြဆုံးသတင်းများအရမိုးငါပွဲစည်းလေးပွဲဖြစ်ကြောင်းသိရတယ်လို့ဆိုပါရယ်ရှင်။ဩစတြေးလျနိုင်ငံဆစ်ဒနီမြို့မှာမေးဝစ်စုံနဲ့တွန်းလန်စုကန်ဆက်မဲ့လက်မှတ်များကိုတရုတ်ဆောင်မင်းမော်ကွန်ကိုရိုင်းရောင်ချနေတဲ့သတင်းကိုလည်းဆက်လက်တင်ပြပေးကြပါမယ်။ဩဂုတ်လ28ရက်ဒီကနေ့မှာဩစတြေးလျနိုင်ငံဆစ်ဒနီမြို့မှာကျင်းပတဲ့မေးဝစ်စုံနဲ့တွန်းလန်စုပွဲမှာကန်ဆက်မဲ့လက်မှတ်တွေကိုတရုတ်ဆောင်မင်းမော်ကွန်ကကိုရိုင်းရောင်ချပေးခဲ့ပါတယ်။ဒီပွဲလေးကတော့မေးဝစ်စုံကန်ဆက်မဲ့လက်မှတ်ရောင်ချတဲ့ပွဲကိုကျွန်တော်ပရိုမိုရှင်းလုပ်ပေးခြင်းဖြစ်ပါတယ်။အဓိကတော်လိုင်းမှာလိုအပ်ချက်ကတစ်နေ့တစ်ခြားများလာပါတယ်။ဒီလိုများလာတာကလည်းစစ်ကောင်စီကပြည်သူလူထုကိုပုံမုံနှိပ်စက်လာလို့ဖြစ်ပါတယ်။တော်လိုင်းအောင်မြင်မှုအတွက်အဓိကလိုအပ်ချက်ကငွေကြေးဖြစ်ပါတယ်လို့ဆိုပါတယ်။မေးဝစ်စုံကန်ဆက်မဲ့လက်မှတ်ကိုစက်တင်ဘာလအထိရောင်းချမှာဖြစ်ပြီးတော့ American Dollar 1 million ရရှိရန်အထိညှိနှိုင်းထားပါတယ်။ဆိုပါမေးဝစ်စုံကန်ဆက်မဲ့ရောင်းချရအောင်ငွေတွေကိုကာကွယ်ဝန်ကြီးဌာနထုတ်လို့ရတဲ့90ရာခိုင်နှုန်း PDF နဲ့မြို့ပြပျောက်ကြားများအတွက်25ရာခိုင်နှုန်းကိုလိုက်ရင်ကဆုံးရှုံးရဲပေါ်များအတွက်25ရာခိုင်နှုန်းထောက်ဖို့ကူညီမှာဖြစ်ပါတယ်။တော်လင်ရဲ့အဓိကလိုအပ်ချက်ကိုမြန်မြန်ဖြည့်ဆည်းမယ်ဆိုရင်ဒီကနေ့တိုက်ဖို့စောင့်နေကြတဲ့ကျွန်တော်တို့ရဲဘော်တွေအင်အားသိမ်းတဲ့အခြေရှိပါတယ်။ဒီလူတွေမှသာလက်နက်ရရင်တိုင်းပြည်လုံးမှာစစ်မျက်နှာဖွင့်နိုင်မှာဖြစ်ပါတယ်လို့တရုတ်ဆောင်မင်းမော်ကွန်ကထပ်မံဆိုပါတယ်။မေဝစ်ဆောင်ဟာဒေါ်ဆန်းစုကြည်မှကော်မွန်မျိုးနဲ့2012ဂျားပြက်ရွေးကောက်ပွဲတက်ခီးသွားစဉ်ဝစ်ဆင်ခဲ့တဲ့ဝစ်ဆောင်လည်းဖြစ်ပါတယ်ရှင်။ရာထူးပြောင်းရွှေ့မျောလင်းတဲ့နန်းစီရီယပညာရေးဝင်တဲ့အများစုစစ်ကောင်စီပေါ်အကြီးကျယ်စိတ်ပြက်ပြီးနှုတ်ထွက်မှုများရှိလာနိုင်တယ်ဆိုတဲ့သတင်းအကြောင်းအရာကိုလည်းဆက်လက်တင်ပြပေးလိုပါတယ်။ရာထူးပြောင်းရွှေ့မျောလင်းတဲ့နန်းစီရီယပညာရေးဝင်တဲ့အများစုစစ်ကောင်စီပေါ်ကအကြီးကျယ်စိတ်ပြက်ပြီးတော့နှုတ်ထွက်မှုတွေရှိလာနိုင်တယ်လို့စုံစမ်းသိရှိရပါတယ်။ချိန်ကပညာကျောင်းများမှာတာဝန်ထမ်းဆောင်နေတဲ့နန်းစီရီယဝင်တဲ့အများစုမှာရာထူးပြောင်းရွှေ့မှုမျောလင်းထားတယ်လို့ဖြစ်မလာခြင်းနောက်လူကကြော်တက်ပြီးရာထူးတိုးသွားခြင်းရာထူးတိုးတော့လဲနေရာဝေးလွန်းခြင်းတို့ကြုံတွေ့နေရတယ်လို့ဆိုပါရယ်အတိုးတော့ပါတယ်ကိုလျှောက်တဲ့အကြောင်းကိုမပါဘဲဝေးကြီးကိုပြန်ကျလို့သွားညင်းတော့မယ်အခုမှရွာနာပြန်ရောက်တာနှစ်နှစ်လောက်ရှိအောင်မယ်ပထမကလည်းမြို့နယ်ကြော်ကြပြီးသွားပြီးပညာရေးလောကကြီးကိုလည်းစိတ်ကုံလာပါပြီလို့နန်းစီရမ်တို့ကဆိုပါရယ်စစ်ကောင်စီဟာလက်ရှိမှာပညာရေးဝန်ထမ်းတွေကိုရာထူးပြောင်းရွှေ့နဲ့ဖျားယောင်ပြီးတာဝန်တွေကိုမတန်တဆပေးအပ်ခါခိုင်စင်လျက်ရှိပါရယ်ရှင်ခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio Energy သတင်းတောက်မင်းမင်းကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။